ตุ๊ดบักก็นี่มีตรงนี้ตรงนี้เนาะยาบีเนาะโอเคโอเคคณะนี่คณะนี่จนเราช้อนน่ะอยู่ได้เมนกะนี่ได้กอดนะเมนเนี่ยเปี่ยวดาบ่ลอกอยู่ดาบ่ายนี่ดิปูไปบ่าเนาะจนเราหมาพุ้มบ่ขอไปเนี่ยดิยาบียาบีซ้อมบ่ขอไปนี่ดิปูไปเลยไม่ใช่ไม่ใช่ไม่ใช่ฮัลโหลนี่ดิ ตุ๊ดอ้ายยาบียาบีนี่ยาบีซ้อมบ่ขอไปนี่ดิปูไปเลยไม่ใช่ไม่ใช่ไม่ใช่ฮัลโหลนี่ดิเอ้ยเฮ้ยตุ๊ดอ้ายยาบียาบีนี่ตุ๊ดอ้ายยาบียาบีนี่กูก็บ่รู้นะอ้าวอืมตะเบิดเลยตะเบิดเลย จ้างชิบะก็นี่ต้องหนองยาพี่เนาะกูเอ้ยเอ้ยชาแล้วไม่ရှိတယ်ซนน่ะตรุโจบี้เปียวท่าได้หานี่หว่าเลิกตัวโจบี้แล้วซนน่ะเนี่ยคุยปูบะก็อยู่ยายไปชื่อแหละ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 ช
牛你变香了，我们还是。看哪里你也加技术呢？干嘛注意了？撇多一点，兄弟。不能。没关你就那边就特别了没呢？给，给，破烂了，撇多一点，不要捏来了。都当那个了。哎。当给啥别别，除了别你围多开点，然后就那个。当给我们听那边，哥哦，伢那边都打，搞嘛的？给王婆吧。阿妈的呀，你湖南湖南接我了，苏州、上海有没有？搞那边假期。给嘛婆婆嘛，喏，就那个。给你哥的都生不起嘛呢，不如嘛来对面来服务。苏州、上海面来服务了，喏，阿妈个湖南接我了是。贝利，马的那边，巴瓦比，布布马的那边，假期，杜达。搞嘛的，知道不？当我当给他的，好乖的，那当姑当给他，我不吧，那就你搞了没？说那公司，这个没要的，这个不给你，这个搞的呀，加油！你爱东西啊，蛮多要厉害的。卖得到，可以卖得卖。我他妈掏那蛮细的，都卖得了，人家那边风扇，俺们没挂完了就不要，挂挂完了吧就都打不开。哎，没挂的里头呢，都打不开就没你过的。回不了吧就没你过的啊嘞，没挂多了，那没压的吧？不，没挂多了多。看哪里就那个没得线那个变色了来吧？喏，就那个明年那个没完了呗。阿妈对你都打得力的，哎 ，OK OK， 可以喏。
မတ်အမတ်တူရင်ကြီးတွေပြန်ထွက်လို့ရပြီနော်ကဲကိုအောင်စားပြီး1-4ပါထိုးထားပြီပူပူမနေနာပြီကြာချီဟောကောင်းလိုက်တာပါစားအမချေဟောကဲမဖိုးဝမ်းမှာအော်ဒီအမတ်กว่าနေသေးရဲ့နော်တူတာဆိုရင်တောင်ကဲစားပြီးထိုးထားပြီဘယ်လေးမနေနာပြီတူတာခွေးမှုမိသွားပြီမနေမိလိုက်ပြီကြာချီဟုတ်လေဟုတ်လေကဲအထာတင်းနဲ့နှခါချစ်မယ်ဆိုတော့ကြာချစ်ကတော့ခြေပလာပြီးပြစ်ထက်သွားပြီဗျာပါတယ်ဘိုင်ဝါဟုတ်ကဲ့ BG ကစားခြင်းလေဆိုရင်ကျွန်တော်ကိုပစ္စည်းတွေနှွဲပေးမှပဲကျွန်တော်လုပ်ပေးတယ်နော်ဘယ်လေးကဲဖြစ်လေတဲ့မြင့်ကျွယ်တွေဖြစ်နေတယ်နော်ကျွန်တော်တို့ဟိုအောင်ဘယ်လေးတူတာဟိုဘက်ကကျွန်တော်တို့ဒေါင်ကဲရဲ့ပေါင်ဖြဲတဲ့စပစ်ကိုဖြစ်လေတဲ့မြင့်ကျွယ်တွေဖြစ်နေခဲ့ပါတယ်နော်ဟာဘလူလူဟိုရတယ်အကိုကွာလဲယူမယ်ပစံမဲအရင်တွဲလိုက်ကိုရင်နော်ပစံရောက်မှကျွန်တော်စကားပြောမယ်နော်မဟုတ်အဲ့လောက်กว่าရင်နော်ဒီဘောမပေးဘူးလေမမတ်กว่าတယ်နော်တော်လေးกว่าတယ်အမတ်စစ်ဝါမှာနော်ကျွန်တော်တို့တောင်ကဲထိုးထားပြီဘယ်လေးတလုံးထုတ်ထားတယ်ကိုအောင်မနေလိုက်ပြီတူတာကောင်းပါတယ်ဗျာနော်တူတာထိုးပါလားထိုးမှာလို့ကိုမင်းပြောရင်လာပါလိမ့်မယ်နော်တာပါလိမ့်မယ်ရွှေကြီးညိုကြာချစ်တဆယ်ခွန်တဲ့အာကြီးနဲ့လို့ဝတ်တုတ်ရည်တူတာကဟုတ်တယ်ဗျာခွေးဘူးတောင်ကဲတကယ်ပါပွဲရတော့ကြည်ကောင်းတယ်ပွဲတူတာဟိုးကြီးကြောက်စရာကောင်းလိုက်တာဗျာတူတာကြီးလည်းကြောက်ခမန်းလိလိပဲလို့ဘလေအားသာပြန်တော့ကောင်းပေါ့ဘဝရိုက်ချက်တွေကပိုက်ပြက်မလားတော့အောင်းမေးရတယ်ဗျာဘယ်လိုကဲစစ်တူပါရမလားမြင်းကြီးရမလားအေးမကိုအောင်မနိုင်မိတာပြီတူတာဒါတော့ကျွန်တော်တို့ကိုရန်ကုန်တရုတ်တရားနဲ့မွေးမြူထားတဲ့တူတာရဲ့ဘဝပဲဖြစ်ပါတယ်နော်ကျွန်တော်တို့ဘယ်လိုကြည့်ဘယ်လိုကြည့်လေဒီကလိုက်ဘဝရိုက်ချက်ပဲဘူဘူမာနေလာပြီကြာချီကောင်းပါတဲ့ကက်ကြီးပြောင်းနေတယ်နော်အဲကက်ကြီးကတော့ကျွန်တော်ထိုင်းရောက်မြန်မာပြည်သားမှန်ရင်1-1ပိုက်5ပဲနှစ်ကြီးမနေစရာကိုကြိုက်တဲ့လူနဲ့ဆော့မယ်တဲ့နော်ကျွန်တော်စိန်ခေါ်လိုက်ပြီဗျကိုအောင်ခေါင်းနဲ့တင်ပေးလိုက်ပြီတူတာဝေးတူတာရဲ့ဘဝချက်တွေကတော့တူတာရဲ့ဘဝချက်တွေတော့ကိုရန်ကုန်ကိုအားတက်စေခဲ့တယ်ဗျာနော်ကျွန်တော်တို့ဘမလို့ကိုရံကုန်ကြီးကတော့ကျွန်တော်တို့ရှိပါတယ်ကဲကိုအောင်စားပြီးရှေ့ဖြုတ်ချင်းဘိုင်းမကြော်ခဲ့ဘူးဗျာနော်ကဲ 1.1k မသိဘူးဟုတ်တယ်ဟဲ့မဟုတ်ငါဘောင်ပါသွားတယ်အေးလေကိုကြီးတက်လာပြီဟောအေးဟုတ်တယ်လေအဲ့ဒါโอ้ยတူတာကောင်းလုံးနေဗျာမြန်မာပြည်အညာကိုပြန်ဝမ်းတော့ကျွန်တော်တူတာနဲ့ကြာချစ်ကိုခေါ်သွားမယ်ဗျမောင်းထောင်းစားမယ်ဆိုတော့ကျွန်တော်တတိဖြစ်တော့ပါတယ်နော်ချင်းလုံးနဲ့ရိုက်ပြီကိုအောင်စားမယ်ဝေးသွားပြန်ပြီကဲတောင်ကဲကျောင်းစုတဲ့တောင်ကူကနေအမောင်နဲ့တောင်ကဲပိုက်တိုးသွားခဲ့ပြီเนาะကျွန်တော်တို့အမကတော့ဒုစစ်ပါတူတာစာမေးပြောင်းထိုးပြီဗျပရိသတ်တွေတောင်းဆိုလို့ကျောင်းပြူအောင်ထိုးမယ်စာပေးတွေပါဟာမိသွားပြီရှာသေးတယ်ကဲကူလိုလိုကူလိုလိုနဲ့ဓမ္မပေးလဲရဖြစ်တဲ့တော့3စစ်ပါဝါးတယ်ညီကိုကြီးဟုတ်ကဲ့ဗျာကျွန်တော်လည်းအကောင်းဆုံးတော့တင်ဆက်တာဖုံးပူလို့ဖြစ်ပါလိမ့်မယ်စီးချုပ်ပါဘာကြီးဘာကြီးရောဖယ်လေးဆက်လို့ကျင်းစစ်ပြီးဟုတ်တယ်ဗျာလိုင်းမကောင်းတာကျွန်တော်တို့နော်နည်းနည်းလေးဝါးနေတယ်ဟုတ်တယ်လိုင်းမကောင်းတာပါလို့ဒီခံပေးပါနော်ကျွန်တော်တို့လိုင်းမကောင်းလို့ပါ
เอ้ยเฮ้ยเหรอเนี่ยนะอ๋อนี่โตเลยอ่ะบ้าพี่มาสิตรีเลยอะไรเจ๊ตรีสิวะไม่จีอูล่ะไล่ไปจาชิดโดอ่ะสิเอ้ยไม่อยากอูนี่บ่รู้ย่ะอำมากว่าเนี่ยดีดูดิดีดูดิอ่ะอำมากว่าคืออยู่มะแลโอเคโอเคโอเคเบยอ่ะจาชิดอ๋อโอเคโอเคอะไรเจ๊สิตรีมาดูจาชิดงาดีตัวสูงนี่ดีอ่ะนี่ Wi-Fi หน่วยท่าอ่ะ300แดนสมัครดามาไลน์มากองโหล200แดนนี่ Wi-Fi หน่วยปีนี้แท้กองโอเคဟုတ်တယ်ညီကိုတို့ရေလိုင်းမကောင်းလို့ကျွန်တော်ဒီမှာ Wi-Fi လွင့်ပြီးနှလုံးသုံးနေလို့ပါနော်ဒီ300ရာစမတ်တာတော့လိုင်းမကောင်းလို့200ရာအန်းနေပြီးတော့ Wi-Fi လွင့်နေရတယ်ကြာချေးကောင်းပါတယ်ကဲကောင်းတော့ကောင်းတယ်မျက်စိဆက်တယ်ဖြစ်သွားခဲ့တယ်နော်ဒီလုံးလေးဘယ်လေးနေကခင်လေးဆိုတော့လည်းစော့မှာမဟုတ်ဘူးပြနော်ကျွန်တော်တို့လုံးဆမ်းမယ်ဘွေတူတပါနေတဲ့အတွက်ဘွေရှိန်ကเนาะကျွန်တော်တို့တော်တော်မြင့်သွားခဲ့တယ်ဝါနေလေကိုပကေဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဆောနာကျွန်တော်ဖုန်းနဲ့ပဲဝင်ကြည့်လိုက်တာလိုင်းလိုင်းကြောင်းဗျာเนาะကျွန်တော်တို့လိုင်းကြောင်းပါကကြီစည်းကွက်ပြောင်းနေတယ်ကိုစည်းကွက်ချင်းမခတ်တော့ဘူးဗျာเนาะဒိုလေးဒိုလေးကဘယ်ရောက်နေမှာမလဲအိမ်မြန်အိမ်နေမှာအိမ်မြန်အိမ်ဝိုင်လာမလဲဒီစိလေကဲ3စပါဘာကဒီကူတာဘောစေမဟာရကလို့ဒီကမ်းချီဘောဝတ်ဒီလေဝင်နေမိတာမတက်ပါဘူးခေါင်းမှာလေလေဒီကဦးလေဒီကဦးရောဒီလေရပါလေတိုင်းမပေါ့လေไหนมาบ่าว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 ကျေးဇူးပါအကျိုးဘာသာပြန်ဘာဆီပါလုံးလို့ထုတ်ဒီမှာကြောင်းပါဘယ်လေဘောဘောဘာဒီတေတော့တေပဲရမှာစာတော့ချက်တည်းလေအဲ့တော့ပြောက်သွားတယ်စာသားမလို့တေပဲရမှာဘာမကြီးဆီပါเอ้ยมากกว่าเซฟไฟฮัลโหลมาเลยเนี่ยมากกว่าเลยฮัลโหลไปสิบาอยู่เดี๋ยวไปขนาดนี้อืมญาติมาตะมากกว่าเลยอยู่เย็นเลยอยู่ไปท้องนี่เลาะชื่อนี่แหละเอ้ยญาติมาเลยไอ้ตัวกูเท่ไล่มั้ยเนาะเอ้ยโอเคโอเคซิออวายมัดดูวาไปเท่ไล่มั้ยเดี๋ยวดูชื่อได้เท่ไล่มั้ยเนาะโอเคแล้วนะเนี่ยแม่อ่ะโหปะปุ๊ปุ๊ดูดูป่ะนะฮะอืมโอเคตุดาเบยเยตองရှိတယ်เออညီမလေးตุดาဘက်ကနေ2000ရပြီเนาะဟာเบยอ่ะဝင်တော့ဘုံကလည်းဒုက္ခအဲ့တော့တောင်းရှိတယ်ပြန်ပါမလီဟာအာဖုန်းကလည်းခြားလို့မရအမှတ်တူတော့မရတော့ဆက်ပြီဖုန်းတွေကအမှတ်တူတော့တောက်လျှောက်ဝင်လာပြီလို့อ๋อด้อมมามาเด้อบ่จ๋าบ่อ๋อคณะหนีจ๋าอ๋อคณะหนีจ๋าบ่อ๋อโตด้อมมามามาพ้งโหจนไก่โลပြောโลไม่เอาเพิ่นน่ะยาบีดาหลูอติปิ้วโลไม่เอาเพิ่นน่ะพ้งเนี่ยดอกช่อวินเลยคณะหนีจ๋าบ่อ๋อโตด้อมมามาเด้อโตไม่ใส่จ๋าบ่เนี่ยเปี่ยววะเลยโหเดียวก็อ๋อดิญมะเลยญมะเยตุตาบ้านนี่2000ยาบีเนาะเลဟုတ်အတန်ဖိုင်ပဲပို့လိုက်တော့ဖုံးမခေါ်ပါနဲ့နော်အတန်ဖိုင်ပို့လိုက်ပါအတန်ဖိုင်တော့ပို့လိုက်ကျွန်တော်ထည့်ပေးမယ်ဒီမှာယူမဲ့လူတွေရှိတယ်နော်ကျွန်တော်ရှိတာဘာလို့ဆိုတော့ပေးလို့မတ်တူလာတိုင်းရှိလေတူမတ်တူယူတဲ့သူရှင်တူလीနော်ဒီကနေညာချစ်ဟောင်းကွာဒါကတော့ရှိတယ်ကိုယ်တော်ကလည်း
နေဦးကြီးဟုတ်ရာသေးတယ်ဘယ်လောက်ထည့်လိုက်ရမလဲဟုတ်ကဲ့ဟုတ်ကဲ့ဘယ်လောက်ထည့်လိုက်ရမလဲရရရမလို့ရှင်ရှင်တော့ကိုရာအတားလည်းမူပါလေငါလည်းဒီကရာတရားလောက်ပြန်ပါတယ်သူလည်းတွေ့တယ်တော့ပြီးကဲနိုင်ပါဘူးမင်းကလေးတွေပဲဒီနေ့လာလောင်းနေပါသူကဖန်နေစင်းဘောနယ်လောင်းခြေဝိုင်းပြောင်းခြေဝိုင်းပြောင်းပါတယ်အဲသူတော့ပါတယ်ဖတ်တော့9000ရပြီနော်ဒီကိုရနော်မင်းအဲ့တော့မင်းဘယ်လောက်ယူလဲသူ့ဘောင်300တောင်းတာโอเคโอเคအဲ့ညီမလေးဘယ်လောက်ယူဖို့လဲသူတို့လည်းမရအောင်ဟိုင်းမရတော့တော်ကြီးရှာနေမှာနိုင်နေမကောင်ဘူးလေမင်းတထောင်မဲ့နော်ရစုပေါင်း300ကျော်ပါလေအေးဟိုခွေးမဖောက်ရလို့ပြောနေနေနေပြီးတော့ရပြီနော်ဆယ်လားပြရတာဘာလို့ဆိုစိတ်တာအေးတက်ယူမလားဒီရယ်ကျွန်တော်ဟာမောင်ဘူးအေးညီမလေးကိုအောင်ပန်းနဲ့တောင်းတော့ရပြီနော်ဟေးဟေးဒီဆိုင်ကတူတဲ့ပါတယ်အားလုံးကြည့်တာဘယ်စကားဟာညီမလေးကိုကိုဘူးပန်းနဲ့တောင်းတော့ရပြီနော်အေးလို့ထည့်ပေးရမယ်ကွေးတွေကဟိုကဘယ်ကကြိုက်တယ်ဘာမျိုးလားပြောလိုက်ကွေးတွေကမြှားနေတယ်အဲ့မလုံးမဟုတ်ဘူးဟောင်းနေဟောင်းကိုကလည်းရှာပြီးမယ်ကဲအဲ့စစ်ဖြစ်သွားပြီဗျသူတာဘကယူမဲ့ညီကိုတွေခဏလေးပါเนาะကြာချစ်ဘက်ယူတဲ့လူတစ်ချက်ရှာအောင်လေအော်အမကွာမမြင်မိကြီးလေမပြတ်ဘူးလို့ကမရှိတယ်ပြည်နေတယ်ဘာသာဘာသာဘာသာကွာမမြင်မိမှာအမပြန်ကွာသွားပြန်မိကြီးเฮ้ยอยู่แล้วเจอกันเลยว้าวไปตู้ตัวแค่เด้เอโอเคโอเคได้ป่ะพี่โอตัวแล้วก็ตายออกป่ะเฮ้ยเอาล่ะเข้าแล้วอ่ะอมักก็เราอมักบลาแล้ววะชิไอ้บาอมักก็เราအဲပြောပါဟုတ်ကဲ့နေဦးအမှတ်ကွာပါဗျာမီးဟုတ်ကဲ့ဟုတ်ကဲ့ဘုမဲဘုလေးဟုတ်ကဲ့အင်းကြီးလေးကြာချစ်ဘက်ကနေတခံရပြီနော်ဘုမဲပါဟုတ်ကဲ့သူတက်တဆောင်ရပြီကွာဒီကြောင်းကဘာမှမဟုတ်ပါဘူးဘာသာပြေးနေတယ်ငါဒုက္ခရောက်လို့ပါငါကွင်းလာပြီငါဒုက္ခရောက်တက်ကူလေးဟုတ်လားတက်ကူလာပြီတောက်ဒုက္ခရောက်တယ်ဒီနေ့ဘယ်လေးနေလဲဘာကမက်စီနဲ့ကိုလေးနဲ့ဘာလို့အဲ့ဆိုလဲငါလုံးမတဲဝိုင်းကြတော့စားတော့လေဒါလို့ကျဆောင်စားဖို့ရတော့ငါတို့တော့တော့ပါလို့ရတယ်ခါကမနဲ့ပြသားတာတော့ချက်ဒီဘက်တော့ပါဝါးဒီရိုက်တလုံးကျော်တယ်နှလုံးကပိုက်တူးပုံပြီးတော့ကြာချစ်လာပဲရလည်းကြီးကဘယ်ကောင်းလို့ပြောပြောပဲကုန်သွားပဲကျွန်တော်တို့ကလည်းကျွန်တော်ကပိုက်တူးတာဘယ်ကြောင်းလားအဲ့ဒီမြန်မြန်လေးပြန်ပြောပြီးနော်ဘယ်ရယူမှာလဲနော်ခဏဆောင်ကြီးကြည့်ကြရအောင်လေဆောင်းအောင်ကိုတူတာဆိုဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးအဲ့ဒါချစ်ပန်းကနေတောင်းရပြီတူတာဖတ်တတ်ပြီဖတ်တာဖတ်တာဖတ်တာ97ဝါနေတယ်ညီရဲ့ဟုတ်ကဲ့နောက်ပွဲတွေကစားကြရင်တော့အဲ့မှာအဲ့ဒီဘန်ပဲထည့်လိုက်တော့မှတ်ကွာနေလို့လေးဟိုဘယ်မှာလဲ
7 ကဲအမှတ်က11 7တော့ရောက်သွားပြီဆိုတော့ messenger မှာကျွန်တော်အဝင်ကောတွေပိတ်လိုက်တော့မယ်နော်ဒီကိုတို့လည်းမှတ်ခွာနေဆိုတော့ဘေးကြီးမကစားပါနဲ့အောင်လို့နော်ကျွန်တော်လည်းဒီမှာ light ထဲမှာအာရုံစိုက်ပြီးတော့ကျွန်တော်ချက်လွှင့်လာအောင်မယ်နော်တောင်းကဲမာတင်ပေးလိုက်ပြီကြာချစ်ပေါင်မိသွားပြီကတ်သွားခဲ့တယ်နော်ကျွန်တော်တို့ကဲ saving level မှာဗျာနော်ကဲ7 11မှာကဲဥပုစာပြေကြည့်ရအောင်ကိုအောင်မာတင်ပေးတယ်လွင့်စင်သွားတာဖြစ်တဲ့တို့အိတ်11မှာကဲအိတ်11မှာသူတာလက်မပါဘူးဘယ်လိုလုပ်ရည်တယ်ဟုတ်ပါတယ်ဗျာနော်ဖိုင်တာ3လက်နဲ့ပွဲထွက်လာတာပါဘောဒီတန်ထွက်လာပြီဟေ့တဲ့ဟုတ်တယ်တော့နော်စပစ်ကနှစ်ဖက်လုံးမြပါတယ်ဟုတ်တယ်ကိုတွင်းမလို့လားခဏငါဟိုပါပဲခဏဟိုတော့ပတ်မနေတာခဏရောရောဘာလောက်ပါလဲဒီမှာပဲသူထားပါလိုက်တဲ့တွေပဲရပါလားဩဟိုမှာသုံးဖို့လားโอเคโอเคစီဗီဒီယိုညီမလေးတို့လည်းပြောပေးပါဦးဟုတ်ကဲ့ပါကဲအမှတ်ဘယ်လောက်ရှိပါလဲ။မှတ်နေလို့မအောင်ရင်သွားပြီ။အေးနိုင်လေးပါမှာเนาะကျွန်တော်တို့။ကဲ11 9မှာဗျာ။ဝါးနေတယ်ကိုပကင်းနေဟုတ်တယ်ကျွန်တော်လိုင်းကနှလုံးသုံးနေရတယ်ဒီ။လိုင်းလွှင်းတဲ့ဘုံကကျွန်တော်လိုင်းစင်ပြောင်လုံးမှာ300စမတ်ပါတယ်ဆိုမှ300တန်ကဒစ်လင်နေ။200တန်ကလိုင်းကောင်းနေ။အဲ့လိုဖြစ်နေ။အဲ့ဒါကြောင့်ကျွန်တော်တို့မှာ200တန်စမတ်ထားတဲ့ဟာကိုမှကျွန်တော်ပြန် Wi-Fi လွှင့်ထားတယ်။ชมบุรีมาง่ดงมาเมียวโลโอเคป่ะโอเคจ้ะชิกก็ทะชิ้นเป่อเด้ว้านี่เลยสุบเลยโอเคป่ะไอร้อยีเด้โอเคป่ะพี่อ่ะเนาะเกโกออนซับิเตชาลงเตชาลงอะลงตะกูลงเองเกปุบุซับิเนี่ยจี้อ่ะเนาะชิวผุบไล่พี่อ๋อซ้านนี่ล่ะดอซูนี่พี่မကြည့်နိုင်တော့ဘူးဖုန်းနေတာမုံနေတယ်မမကြီးဟုတ်တယ်လို့ဟုတ်တယ်ကြီးလိုင်းကသိစင်မပြေတော့ထိုးတာပြီကိုအောင်မနေတာပြီတုဒ္ဒကောင်းပါတယ်အလဲပန်းစီရစီရစာပင်စီရချုပ်တော်တော်သွားတယ်လူမှုစာပင်ဘူဘူကတော့ကျွန်တော်တို့စာပင်ထိုးမယ်ဆိုဖနဲ့ချွတ်တယ်ရှင်းဖမ်းမယ်လို့ဖနစီပြီးတော့အခုဆိုရင်ဒီချာတော့ပြင်ဆင်နေပြီဗျာเนาะကျွန်တော်တို့11 9မှာအမှတ်ကတော့သုံးပတ်ကယူပေးကိုပကင်းတော့ဘူးလို့စီကန်တိုင်းသွားပါလို့တဲ့ဟုတ်တယ်လို့စီကန်တိုင်းသွားရမယ်ဗျာเนาะအာသူဒါတိုင်ကိုနှလုံးစတိုက်ထိတယ်ဗျာဟောကျွန်တော်တို့ตุ๊กาต่ายโหนล้องสะไดฉิตัวขึ้นเลยเนาะจนเราออกกันเพิ่นเสิ่งนี่บีเฮ้เสิ่งนี่บีฮะเฮาเลยอ่ะเนาะกูบ่กินตุ้ยฉะมันเนาะลงไปยัดแทบีช่องไม่ปีกูเอ้ยาจีมาเลยครับพี่เอามีทัวบีเบเลยตองเกะตะลงทุบไปพี่ควยปูมาเลยนะตะปอกไกลน่ะล่ะนอตะลงทับปอกไกลอ่ะอ๋อเนี่ยครับโอ้จนเราကဲတန်းလေးပါဖြစ်သွားပြီဘယ်ကြိုက်လဲဘယ်ကြီးတွေရှိလဲဘယ်ကြီးတွေရှိလဲเนาะကျွန်တော်တန်းလေးပါမှာအမတ်တူမှာထည့်ပေးလိုက်မယ်ကုလိုလိုတွေယူမဲ့လို့မရှိဘူးဒါကဲအမတ်တူပါကြီးကောင်းပါပြီပါအဲပြောညီလေးဘယ်ပြဆက်ခဏဟုတ်လားရောတယ်တလီပဲရအောင်မလို့ဘယ်လိုလဲအပေးမှုရှိတယ်နှစ်လီမရအောင်တလီပဲရမယ်ဟေးတပတ်တရမလိုက်တယ်တကောင်းရှိလေကျိုင်းပါကျန်ကျန်မင်းနဲ့ကတော့ဘီရပဲရှိတယ်ဟုတ်တယ်မပတ်သေးဘူးမလည်းဘူးဘယ်လိုလဲရေရေတော့မလို့တူတာဘာနေတထောင်ရပြီရေရလာကိုရလာလိုက်ပါလေကောင်းပါပြီကိုအောင်မာတင်ထားတယ်သူတာကောင်းပါတယ်ချက်မကြည့်ရမကြည့်ရဘူးဘောရောက်သွားလို့အကောင်ယူမယ်ကိုရမောင်
ဟုတ်ဘာစီပြောပါသူတို့အားလုံးဒုမေအပြိုင်မတော်တော့ပြေတော့ရေပြန်လာဖို့ရေရဲ့ဝဲရှိတယ်ဒါနဲ့ရေကကွဲဖို့ရှိတယ်ဟမ်အမေကလည်းလိုက်တာပေါ့ကြာချင်း9000လောက်ရှိပါတယ်တဲ့တူတာပါနေတထောင်ရပြီဗျာဟောဒီတာပေါ့ကြာချင်းကြာချစ်တဲ့တခါရပြီပေါ့စီပါလဲကွာဟဲ့ဒီကောင်မျိုးဟောနေကြာချင်းကြာချင်းလာပါကောင်းနေဗျာကဲတွဲလဲပါမှာတွဲလဲပါမှာပထမပါကြီးတည်တယ်ပထမပါကြီးပထမတူဟုတ်လားပထမတူ11ဟုတ်11ပါကြီးလာရွာလေးတွေ့ရတယ်တွေ့တတ်ပြီအောင်တော့မ6မပြည့်ဘူးကလားဒီလိုလည်းတော့မှာလေးလေးဟုတ်ကဲ့ကိုကြီးတူတာပါကလည်းတထောင်ရပြီနော်လေးလေးမသိဘူးလာရွာတတော်ကြီးပဲတူတာပါလည်းတထောင်ရပြီသားတော့ခိုင်းနိုင်လို့ရတာပေါ့အားတော့ကြာချစ်ဘက်ကနေပြီးတော့2000ရတယ်နော်ဘောစီဟုတ်တယ်ဟုတ်တယ်ဦးရတော့ပါဦးရဝမ်ထိုးရဘူးဆက်ရဆက်ရဘယ်လိုလဲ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 ကဲသူတာပိုက်တော့ပါပြီဟုတ်ကဲ့ဘောစီဟယ်လိုဘောစီအဲ့ဘောဒီကြားလားဟောအဲ့မှာကျွန်တော်တန်ပိုင်ပို့တာလေ3000လားမသိဘူးအဲ့ဒါအဲ့ဒါပဲရတယ်တန်ပိုင်တိုင်းပဲရှင်းမယ်လေဘောဒီ 1.3 ကျော်လာပါဟုတ်ကဲ့ဟုတ်ကဲ့နော်ဘောဒီဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ပဲရတယ်လို့ကျွန်တော်ရားတော့တော့ထည့်ပေးတယ်ဗျာဝင်လာစက်ကမဲစက်ကမဲစမကွာလေညီဟုတ်တယ်ဘုကူကြီးရမယ်ဘုကူကြီးရမယ်ဘာလို့အပယ်ပြောက်လို့မလဲအဲ့ဒါပြောက်တော့ဘုမရပါဘူးညီရတော့ခေါ်လာတယ်ဒီနေ့ဘာလို့တော့တော်တယ်အဲ့ဒါကိုကျက်စတယ်ဘာမျိုးလဲဘုလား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 ตุฎาพัดตัวแกบีก้องมาดิอำมัดจีได้ยောက်มั้ยสรญีนี่ไม่ย่าหลอกดอกวะอเลบันตวยขึ้นเลยแกเบี้ยเจ้าเราจนตะหลอกไหนไปเห็นหน้าไล่บีเปียเนาะจนเราบ่าหลอกสรอำมัดจีได้ยောက်นี่สรป่วยโอเวแซ่ชิมมี่นี่จีดูยောက်เนาะโอ้ย่ามาหว่าชุมบุรีอ่ะหลูดิเด้อ๋ออะไรแลม้อบาบีโตตรัวเตบวยเราเวชุมบุรีอ่ะอาเคนสะบวยดิอะหลอมหมดว่ะมันได้จังเนาะดูแล้วก็ว้าวเวทวาแค่เพียงนี้ป่ะเนาะแกต้วยเลยบ้ามาเนาะจนเราต้วยเลยบ้ามาเฮ้ยโหดาบีกองเลยเปียตุตะตะตะเนเมตအလုံးရှုပ်တယ်လို့လည်းမဟုတ်ဘူးဗျာကိုရစောတာနဲ့ကြေးပမာဏနဲ့လည်းအရင်များတယ်ဆိုတော့ဒါကတော့သူတို့ဒီလိုမျိုးလေးပြင်ဆင်တာလေးတွေကတော့ရှိရမှာဗျအဲ့လိုလေးတွေကြာချစ်တို့ပဲနိုင်ပါဒီပွဲတွေဟုတ်ကဲ့ပါဗျာနော်ဘာရောက်ခေါ်ဟုတ်ကဲ့ပါကြာချစ်တို့ပဲနိုင်ပါပါဟုတ်ကဲ့ဗျာနော်ပွဲရတကယ်မြတ်တာတဲ့တော့ကတော့ဘယ်သူရှုံးမဲ့မလို့နိုင်မဲ့ပြောလို့မရဘူးစာပင်အားဒီပုံမှာပဲမူတည်နေရ။ဟုတ်ကဲ့ပါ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 ။ဟုတ်
တူတာပတ်ပြီကဲတွဲဩဖြစ်သွားပြီကျွန်တော်ပြောတဲ့အတိုင်းပဲเนาะကျွန်တော်တို့အားကြောင့်ဝဲကဘလို့မစာဖတ်လို့မရသေးဘူးဗျာကိုအောင်စားပိတ်ကလည်းတော်တော်သွားတာဆိုတော့ကျွန်တော်အားကြောင့်ဝဲရှိရင်မြင့်သွားပြီဗျာမရသေးဘူးကဲကြာချစ်ပိုက်တိုးသွားတာဖြစ်တဲ့တော့ဟုတ်တွဲပါဟုတ်တွဲပါကဲကျွန်တော်ပြောသလိုပဲမမစူဖြစ်သွားနိုင်တယ်ဟုတ်တွဲဗျာเนาะကျွန်တော်တို့ကဘလူးကဝမ်းဝမ်းစိန်ခေါ်လာပါတယ်ထိုင်းရောက်မြန်မာပြည်သားဘယ်သူမစူပါเนาะပိုင်ငါးပြီနှစ်နေပါเนาะဝမ်းစားပြစ်ဝေးသွားခဲ့ပါတယ်။ဟောကျွန်တော်တို့ခေါင်းကတည်းကခေါင်းကစားခိုင်းလိုက်။ဝဲနေတယ်လိုက်ကတဲ့။ဟုတ်တယ်ကျွန်တော်လည်းဒီမှာလိုင်းကတိတ်မကောင်းဗျ။မ300ရန်စမှတ်ထားတာတော့မှလိုင်းကမကောင်းလို့ဒီမှာကျွန်တော်200ရန်နဲ့ပြန်ပြီးတော့ Wi-Fi လွှင့်ပြီးသုံးနေရတယ်။တွဲဟုတ်ပါဗျာနော်။စားမှာမင်း200ပဲ။ဟုတ်တယ်ဗျာအောင်စားပြစ်တယ်တော့ကျန်းတယ်ကျွန်တော်တို့။โอ้มาดาโคราบีสินถั่วตวาเกบีตองเกมาดินาบีจาชีก้องเนี่ยเปียเกจูซินตวาเกบีจ้องเสียก้องเลยโอ้โหโมฮานี่จ้ะมาปาดิบาลุไลฟ์ไม่ได้หรอกเช็คกันได้มั้ยကိုရံကိုကျန်းတာဟုတ်တယ်ဗျာနော်ဟွိကဲတိုင်းအောင်ခဏခေါ်ထားတယ်နော်ကျွန်တော်တို့ရတယ်လေနောင်တယ်ဟုတ်တယ်ဒီရန်ကုန်ကကျွန်တော်ဒီဒီရန်ကုန်တော်ဖြစ်တော့မှာဒီပွဲကကိုရံကုန်ဆက်ထားတာနော်ကျွန်တော်တို့ကိုရံကုန်လို့ဆက်တဲ့ပွဲပါဒီပွဲကဒါဒီဘက်ကြာချစ်တို့တောင်ကဲတို့စောသိမ့်မတော့စောသိမ့်မမနေတိုင်ပြီးမှပွဲကဖြစ်သွားတာနိုင်ရဗျာကြကြသွားတယ်တကယ်ဖုံးအဝင်ကောတွေကြောင့်ပိတ်ထားမှရမှာဖုံးဝင်ဝင်လာတော့နှလုံးကြီးဆိုတော့ကျွန်တော်တို့ကြကြသွားတယ်ဗျာနိုင်ရကဲကျွန်တော်ဘေးကြီးပိတ်လိုက်ပြီเนาะကျွန်တော်ဘေးကြီးတွေမလောက်တော့ဘူးကျွန်တော်ဘောင်းဆိုရှိလို့လားဟိုဘက်ကရှိလားရှိလို့ဟမ်ညာလေးဦးပြတ်မတင်ထားပြီဘောင်းပါလေသူ့တာကြီးရတာအစင်မပြေဘူးတဲ့ဟုတ်တယ်လို့လိုင်းရလဲမကောင်းပြအားလဲနာတယ်เนาะဝင်ရောက်ကြီးတဲ့ညီကိုဥမာ300တန်းကျွန်တော်လိုင်းလွင်းနဲ့ဖုံးမလို့ဆိုတီးနဲ့ကျွန်တော်300စမှတ်တယ်တချို့တွေဆို150 180 200ပေါ့เนาะအဲ့လိုစမှတ်ကြတယ်ကျွန်တော်ဒီမှာ300ဆက်မှတ်ထားတာတော့မှတိုင်ပတ်နေအဲခွေးဘူးတို့ပါပဲကြီးပြန်တက်နေကြီးလိုင်းရတယ်တော်တော်ချက်တိတုံးတယ်လို့ကဲတောင်ကဲစားပြီးပိုက်တိုက်ပြီးတော့ကြာသွားတာဖြစ်တော့11တန်းပါဟုတ်တယ်ကျွန်တော်လည်းနားနေတယ်လို့ကြီးတဲ့ညီကိုတွေလည်းတကယ်အားနာတယ်ကျွန်တော်ကိုယ်တိုင်တော့မှစိတ်တူနေတယ်လို့ဒီမှာလိုင်းကပြုတ်ပြုတ်ကျနေလို့ထိုးထားပြန်ပြီတောင်ကဲစင်ထွက်သွားပြန်ပြီသူတဒီမှာပဲတွဲတန်းမှာကြည့်ရှုတဲ့ပရိသတ်တွေကိုစိတ်နှောက်ရှက်ပေးတဲ့အနေနဲ့ပလိမ့်မိပါသေးတယ်မလုံပါနဲ့အားကြီးစူတောင်းနေကျန်းလိုက်တာနော်ကိုမြန်မာပြည်သားတွေအချင်းချင်းတော့မေတ္တာတရားလေးနဲ့ရှေ့ဆက်ပါလို့နော်မေတ္တာတရားကိုရှေ့ထားပါနော်ပလိမ့်လာလို့မရဘူးဒီနေရာမှာကျွန်တော်ပလိမ့်ပြီးသေးစားထားပါတယ်နော်ကျွန်တော်တို့ဒီနေရာမှာပလိမ့်ပြီးပါလိုင်းကကြီးမရဘူးလေဟုတ်ကဲ့နားနေတယ်ဗျာနော်ကျွန်တော်တကယ်လိုင်းနဲ့ကြာနေလို့Wi-Fi လွှင့်ပြီးတော့ကျွန်တော်လွှင့်လာတော့မှတိုင်ပတ်နေတာ။ကဲအမှတ်ကတော့ကျွန်တော်တို့လက်တူပါเนาะကျွန်တော်တို့ကျန်းတွဲပါเนาะ။ဘာလဲကောင်းကျင်နေတဲ့အကြက်လဲကောင်းနေဗျာမကောင်းကျင်နေတဲ့အကြက်လဲမကောင်းအဲ့လိုဖြစ်နေတာချုံမူလီမှာ။ဟေးဝေးဆွေး
ဘေဘူမနေလာပြီကြာချီကောင်းပါနဲ့တွဲတန်းမှာเนาะကျွန်တော်တို့ကဲတွဲတန်းမှာတော့အမြဲလွမ်းနေမလားစောင့်ကြည့်အောင်ပဲဗျာเนาะကောင်းကဲရှိကိုဖြုတ်ထားပြီဘယ်လေးတလုံးချပြီလေကိုအောင်ဟာကောင်းပါလေသူတာယူနေယူနေတာလားမသိဘူး40တန်း400တန်းတောင်းတလားသာမလုပ်ဘူးတဲ့ဟုတ်ကဲတို့ကိုမိုးဒီရေနော်ဘောစီတို့မဟုတ်လို့ပါမောင်ရံကတော့ဒီကောင်တွေနဲ့ကိုဟုံးမှာပါတယ်ဟုတ်ကဲကဲသူတာစာပဲခွေးဘူးစီမှာတလုံးပေါက်သွားတယ်သူက1 2ပါဒီဘွေရကိုရံကုန်တို့ကြိုက်လို့တည်ထားတာပါဒီဘွေရနော်ကဲသူကစားပေးပြအဲလွင့်ရင်ဖြေးကြီးမလုံးနဲ့ကွာတဲ့ဘွေကိုအာရုံမရဘူးတဲ့ဟုတ်ကဲ့ကိုကြီးဒါလည်းကျွန်တော်လုံးနဲ့ကျွန်တော်ဆိုမလုံးလို့မရဘူးပြကောင်းနေဗျာတွဲအောင်ကျွန်တော်ဘီဂျီမလုံးတဲ့ line นี่ရှိပါတယ်เนาะအဲ့မှာသွားပြီးတော့ကြည့်လို့ရတယ်ဗျာเนาะဘီဂျီမလုံးရင်အခုလို့ကျွန်တော်သွားနေတယ်ခရီးစရိတ်တွေအကိုစိုက်ပေးမလားလို့ဟောင်းကဲတလုံးထုတ်ပေးပြီပူပူဂျာချစ်သူတာမိွားပြီကောင်းနေဗျာကဲဟုတ်တွဲပါကျောဘာမစိုးဖြစ်သွားနိုင်လဲเนาะစာပစ်တိုင်အားတွေကတကယ်ကြောက်စရာကောင်းတယ်ဗျာเนาะကျွန်တော်တို့အားနေဦးတော့သွားတာဟုတ်တယ်လို့ကျွန်တော်လည်းဘာလုပ်ပြရမှမသိဘူးဖြစ်တယ်လို့ပြောတယ်ဟာကဲသူတစာပစ်ကတော့ထပ်ပေါက်သွားပြီးတော့ point ဆိုတဲ့အမှတ်ကိုရောက်ရှိသွားပြီဗျာเนาะကျွန်တော်တို့များပါလေဗျာเนาะအကုန်ညှိွားတာပါဒီပွဲလဲကျွန်တော်တော့ကိုပကင်မကိုပကင်မှာပဲကျေးဇူးပါเนาะဝေဘူးမာတင်ပေးထားတဲ့ကြာချီကောင်းတယ်ဗျာခွဲပုတ်သွားခဲ့ပြီတွဲပွိုင်မှာအမှတ်ကတော့ကတိကကိုရံကအတ္တိကိုရောက်တော့လည်းကတိတုတာတို့ကိုပြီးမတွဲဘူးလေဟုတ်ကဲ့ပါဗျာနော်လွင့်ပေးတာနဲ့ကြီးရတာကျေးဇူးပါတို့ဟုတ်ကဲ့ပါဗျာဝေဖြိုးကျေးဇူးပါနော်ကျွန်တော်ဘက်ကကြည်တာ line ကောင်းတယ်ဟုတ်ကဲ့ကျွန်တော်ဘက်က line သိမ့်မကောင်းတာပါဘာလို့ဆိုတော့ဒီဟိုတခါဟိုဘက်ကွင်းမှာသွားတော့လည်းအဲ့လိုပဲကျွန်တော် line သိမ့်မကောင်းလို့မလွင့်လိုက်တာပွဲကြီးရှိတယ်နော်လွင့်ပေးတာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါနော်ဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းနဲ့အထူးပဲကျေးဇူးတင်ပါတယ်ဒီချိန်ကကျွန်တော်တို့9နာရီခွဲဆိုတော့အချိန်ကောင်းဖြစ်နေလို့ပါနော်ဟုတ်ပါတယ်လို့ဘေးကြီးရှိမှလည်းကျွန်တော်လည်းသွားလာနိုင်မှာကျွန်တော်ဘေးကြီးမလုပ်ချင်စေချင်ဘူးဆိုကျွန်တော်သွားစိတ်စားစိတ်တွေကိုတစ်ချက်လောက်စိုက်ပေးလိုက်နော်ကျွန်တော်မလုပ်တော့ဘေးကြီးလိုက်ပဲလွှင့်မယ်ကျွန်တော်မိဘတွေကိုတလကျွန်တော်ပို့တဲ့နှုံထားအတိုင်းကိုပို့ပေးနေမယ်ဆိုကျွန်တော်လိုက်ပဲလွှင့်ပေးမယ်လုံးဝဘေးကြီးတစ်ချက်မှမလုပ်ပါဘူးနော်လိုက်ရတယ်လုံးဝကြီးတောက်ရှင်းစစ်ဖြစ်နေသေးရမယ်ဗျာနော်တလကိုကျွန်တော် 900 တန်းနောက်နဲ့စမတ်လိုက်မယ်ဘာလို့လဲဆိုအကိုပတ်စံနဲ့စမတ်ရမှာလေကျွန်တော်ပတ်စံနဲ့စမတ်ရမှာမဟုတ်ဘူးအဲ့ဒါကြောင့်ဒီတော့ပွဲအဖြေပြီးသွားတော့မှာပဲဟုတ်တယ်ဗျမကြခင်မှာစတင်မှာတော့မယ်ဘယ်သူရှုံးပြီးဘယ်သူနိုင်နေဆိုတာတော့ကဲဒီပွဲကကြာမြင့်ချိန်နေဘယ်လောက်ကြာသွားလဲဆိုတော့ဒိုင်းနေတောင်သေးထားပေါရတဲ့စေတီဖြစ်သွားခဲ့တယ်နော်ကျေးဇူးမတင်ဖင်လန်ပြနေတယ်ဟုတ်ကဲ့ဗျာကိုပကင်လိုက်အကြိုက်ဆုံးပဲဟုတ်ကဲ့ပါဗျာကျေးဇူးပါနော်မင်္ဂလာပါကိုကစုံကြီးဟုတ်ကဲ့ပါလို့ဘာပဲပြပြလွှင့်ပေးတာကျေးဇူးပါဟုတ်ကဲ့ကိုပကင်ကြီးမိတ်ဆက်ပေးပါမယ်လို့လိုင်းလွှင်ကဲစာပေတလုံးပေါက်သွားခဲ့တာဖြစ်တဲ့တော့ဟုတ်ပွိုင်းမှာကဲပရိသတ်တွေရေခုံစရာတင်ပို့လာအောင်ရောက်ရှိလာပြီဗျာเนาะကျွန်တော်တို့ကျွန်တော်တို့ဘာမှမရေတော့လို့ကြည့်သေးရမလုံးနဲ့တို့အာရီနဲ့တို့ကိုပကင်လိုက်ကောင်းဆုံးနဲ့လိုက်ပြီဟုတ်ကဲ့ပါဟေးရောင်းနေပါလေဟေးကဲဝေသွားတာဖြစ်တဲ့တော့ပွိုင်းဟုတ်ပါပွိုင်းဟုတ်ပါဟုတ်တယ်လို့ကိုခက်ခဲနေကိုနော်ကြီးအများနေပြဒီပွဲတွေကဘောစီတွေရောညိတယ်ပွဲတွေဘူဘူမာနေလာပြီကြာချီကောင်းပါတယ်ဗျာ
ဒီလုံးနေဒါနားလည်မှုတကယ်ကိုရှိတယ်လို့ပြောရမှာဗျာเนาะကျွန်တော်တို့နားလည်မှုလွဲသွားခဲ့ရင်ဒီလုံးဆုံးသက်သွားခဲ့ပြီเนาะကျွန်တော်တို့ကိုကြီးတဲ့အတန်တွေတောင်မဝင်နေပြီညေ3ရက်ဇက်တိုက်ဆိုတော့ဝင်တာပေါ့အတန်တွေကကိုရင်းနဲ့နှုတ်ရင်အားပါရပဲကြိုက်တယ်လို့เนาะအဲ့ဒါကြောင့်เนาะကဲတောင်ကဲစားပေးကြကိုရာပြီကိုအောင်မနေမိရတယ်မိသွားပြီကောင်းနေဗျာတကယ်ကိုသဲတန်နေခဲမှန်စူးစားတဲ့ညီကိုတွေပါနော်ဒီပွဲတွေကတကယ်ဒါဘီပွဲတွေဆိုတော့ရေထဲမှာကြိတ်ပြီးတော့ကြိတ်ပြီးတော့တိုက်ခိုင်းနေတဲ့ပွဲဗျာဒီပွဲတွေကတကယ်ပါနော်အတန်တိတ်လက်နက်တွေနဲ့ပြစ်နေတာတကယ်ကောင်းပါလေနိုင်မီဆိုမှအာရပါရဒါအောင်ပွဲခံမဲ့ပွဲတွေကျွန်တော်တို့ပွဲရလေတကယ်ဟုတ်အညီအမျှနဲ့အပိယတဆိုတော့ကစားနေတဲ့ကစားသမားတွေတောင်ရေခုံစိတ်လို့ရှားနေရတယ်ဗျနှစ်ဖက်လုံးရဲ့ကျွန်တော်တို့စားပစ်တွေကလည်းရိုင်းပဲကြီးစံထိတ်ဖြားမှတက်ပြီးလိုက်နေရသလိုပဲကျွန်တော်တို့တကယ်ကိုကြည့်ကောင်းနေတာပါကဲအောင်ရဲ့စားပစ်ပါနော်ကိုရပြီတောင်ခဲတစ်လုံးထုတ်ပေးပြီပူပူမနေမေးတာနဲ့ကြာချီအမနေကြာချစ်ကောင်းလို့ရပါဗျာခွေးဘူးတဲချင်းကွင်းလေကြီးမှာမြောက်ထားလိုက်တာနော်အကောင်သေးပေမဲ့စိတ်ပြင်းတယ်ဆိုတဲ့သဘောပါနော်ဒူတာတို့ရဲ့အောင်ပွဲခံမှုကိုမြင်တွေ့ရတော့မယ်လို့အောင်းမင်းနေခဲ့တာဗျာနော်ကျွန်တော်တို့ဟုတ်ကဲ့ကျေးဇူးပါအချင်းမွေးတော့ကိုပကင်းရဲ့တော်ကီကိုကြိုက်တယ်ဟုတ်ကဲ့ဗျာလစ်တာတယောက်ရှိရင်ဟုတ်တယ်ဗျာနော်အားပေးနေပါတယ်အတန်တော်ဝင်နေပြီလို့ဟုတ်တယ်ညီလေးနော်လီဝဲကြီးတို့ပါပါပြီတော့ဝိုးထားပြီဖယ်လေးဒီမှာဟာတင်ပေးထားပြီကောင်းနေဗျာပူပူဘဝကျွန်တော်တို့တူတာရဲ့တက်ချင်းကိုဆယ်ဖို့ဆိုတာတကယ်မလွယ်ပါဘူးဗျာနော်ခိုင်းမြန်မာပွဲတွေဆက်တယ်မဖြစ်သေးတာဗျာနော်ကပလူကကျွန်တော်တို့ဝမ်းဝမ်းစိန်ခေါ်ထားပါလေမပြောက်ပါဘူးနော်နှစ်ဖက်လုံးအားပေးတယ်ကျေးဇူးပါလို့ဟိုဘက်ကဖယ်လေးညံ့နေလို့ပါအဲ့လိုတော့မဟုတ်ဗျာတူတာဝိတ်တန်းလည်းပါနေတာဆိုတော့ပွဲကတော့မြှောက်အောင်ဆက်ထားတာပါကြာချီကောင်းပါတယ်ဟုတ်ပွိုင်ပါတကယ်ကိုရေခုံစရာတင်ပေါ်လာပဲဗျာเนาะကျွန်တော်တို့ကောင်းပါတယ်ကဲဒီမှာတော့ကျွန်တော်ပြိဿတ်တွေเนาะကျွန်တော်ရဲ့ပြိဿတ်တွေရောက်နေပြီเนาะဒီမှာပြိဿတ်တွေရောက်နေဒါကတော့ໜູကြီးလေးမာလာတဲ့ညီကိုတွေပါဟိုဘကင်းရသားပါလို့ရေခုံစရာကောင်းနေတဲ့ပွဲကိုတော့ပြိဿတ်တွေလည်းလုံးဝတခဲနဲ့ဗျာเนาะအိမ်မပြောသေးရင်တော့ကျွန်တော်ရဲ့အညာဒနာပေလေးနဲ့ဖိတ်ခေါ်ပေးရသည်စိတ်ပြေရာဘုံဌာနလေးဖြစ်ဖို့အတွက်လည်းလုံးဝအာမခံပါတယ်ကျွန်တော်မသိလို့ကိုပကင်းတော်ကြီးပဲနဲ့တကျင်လားဘယ်လိုလဲခင်ဗျာယောက်ျားမစိတ်ဖြောက်ပါဘီဟာတူတာကောင်းလို့နေဗျာအဲ့ဒီလုံးကတော့တကယ်ကိုကြောက်ခမန်းလိလိပဲနော်ကျွန်တော်တို့တကယ်ပါနော်အဲ့ဒါကြီးကတော့တောင်းတောင်းဖိုက်တာဆိုရင်တော့မလွယ်ဘူးဗျာအဲ့လုံးနော်အမ်မဝအောင်ကျွန်တော်အဲ့ဒီမှာကြိုက်ဆုံးပဲတဲ့စကားတွေတိုက်ပြီးတွေနဲ့ဆွဲဆောင်နိုင်တယ်စော်ထက်ကိုပကင်တောင်ကြိုက်ချင်တယ်မလုံးပါနဲ့လေဝဲရီတို့မလုံးပါနဲ့ကိုပကင်အလေခွဲကင်းနေဆိုပို့လိုက်ပါတယ်မလုံးပါနဲ့လို့တော့ကြနေအလေခွဲနဲ့သူ့ကိုရှောင်ဆိုတဲ့တခြင်းနေရှိလို့ကျွန်တော်အလေမခွဲတော့ပါဘူးနော်အဲ့ဒီအခါရကူမတော်လျှောက်ကြော်လို့ခွေးတို့ပါသေးတယ်မလုံးပါနဲ့တောင်ကဲနှလုံးထုတ်ပေးတာပြီဝေဘူမာနေလာနဲ့ကြာချီကောင်းပါလေကောင်းပါလေဟုတ်ပွိုင်ပါတကယ်ကြီးခုံရတင်မလာပါတဲလီယာကိုကိုရဟုတ်ကဲ့ပါညီလေးမင်းကြော်ပါအောင်နော်ခမင်းလာစားပါဦးနဲ့ဟုတ်ကဲ့ပါကိုဖြိုးရီလမ်းကြုံရင်ချမ်းပုံနဲ့အတူလာစားလဲပါမယ်နော်ကိုစလီရီဟုတ်ကဲ့ပါလို့ကိုအောင်မနေလာပြီကဲပတ်သွားခဲ့ပြီသူကကောင်းပါလေနော်ခန္ဓာကိုယ်မြင့်တင်ပြီးကမှအပြင်းရိုက်မလို့လို့ ਨੇ ပတ်သွားခဲ့တယ်ဒီဘက်ကကျွန်တော်တို့ဒေါင်ကဲကြာချစ်ခွေးဘူးတို့ရှင်တမမနဲ့ကျွန်တော်တို့အဖင်တကြွကြွဖြစ်သွားခဲ့တဲ့အလုံးမေးကြဘူးကပထမဝဲတာအာဒါဆက်ပွဲတွေဆက်ပွဲတပွဲပဲဒါတော့တင်းရင်တော့တင်းကြမှာပေါ့နော်တစ်ဖက်ဖက်ရှုံသွားခဲ့မနက်ဖန်တညဆိုစကားတော်ပြောလို့မရတော့ဘူးဟုတ်တယ်ကိုလာဝီရေနော်ဒီနေ့တော့အတန်းနဲ့တက်တက်ကြံတော့တာသူတာတို့ခွေးသားစားတော့မယ်ထင်တယ်မလုပ်ပါနဲ့
ညတကောင်ကြီးထပ်ပြီးဒီမှာကြောက်လို့နော်ကြီးရတဲ့သူတွေတောင်းနဲ့မယိုးမယွားနဲ့ဟုတ်တယ်ကောင်းတယ်ဗျာကိုအောင်စားပြီးနေပဲအဆုံးသက်သွားခဲ့တယ်ထတ်တင်ပြီကဲပြိတ္တကြီးရေထတ်တင်ပြီတကယ်ကောင်းပြီဗျာနော်ကျွန်တော်ပြောသလိုပဲတင်းပွဲမှာထတ်ညှိကြမယ်ကဲပြိတ္တအရောက်တရားရဲ့ဖြေရရောဒီပွဲကိုတင်းပွဲဖြစ်စေခြင်းလားဗျာ